အားလုံးကိုမင်္ဂလာပါကျွန်တော်ခန်းကော knowledge sharing channel ကနေပြီးတော့အကျိုးဆိုပါတယ်ခင်ဗျာအဲ့တော့ဒီတစ်ခေါက် YouTube မှာတော့ကျွန်တော်ဒီ Facebook နဲ့ပတ်သက်ပြီးတော့သင်ခန်းစာလေးတစ်ခုကိုကျွန်တော်တင်ပြချင်ပါတယ်အဲ့တော့ကျွန်တော်ဒီ Facebook မှာသူများတွေတငယ်ချင်းတွေကဓာတ်ပုံတွေဗီဒီယိုတွေတင်တဲ့အခါမှာကျွန်တော်တို့ကို tag တွဲတွဲပြီးတော့တင်ကြပါတယ်အဲ့တော့တချို့ဓာတ်ပုံတွေဗီဒီယိုတွေကျွန်တော်မကြိုက်ပါဘူးမကြိုက်ပေမဲ့လည်းသူတို့ tag တွေတိုင်းကျွန်တော်ကအဲ့ tag မှာပါပါပြီးတော့ဖော်ပြခြင်းခံနေရပါတယ်အဲ့တော့ကျွန်တော်ကဒီဗီဒီယိုဒီဓာတ်ပုံတွေကိုကိုကြိုက်မှကိုနှစ်သက်မှသူ tag လောက်တာကိုလက်ခံပေးမှပဲတစ်ဖက်မှာပေါ်နိုင်တဲ့နီလန်လေးရှိပါတယ်အဲ့တော့ကျွန်တော်အဲ့နီလန်လေးဘယ်လိုမျိုးလောက်ရလဲဆိုတာကိုလေ့လာကြည့်အောင်ပါကဲကြည့်ကြအောင်ပါအဲ့တော့ကျွန်တော်ပထမဆုံးကျွန်တော်ရဲ့ Facebook page ကိုဝင်လိုက်ပါဝင်ပြီးရင်ညာဘက်တော့ line 3 line လေးကိုနှိပ်လိုက်ပါအဲအဲ့လိုနှိပ်လိုက်ပြီးလို့ရှင်ကျွန်တော်တို့ဒီမှာ setting and privacy ကိုရှာပါမယ်အဲ့တော့ဒီမှာပင်နယံပုံ setting and privacy သို့မဟုတ် account setting ပေါ့နော်အဲ့ဒီမှာကျွန်တော်တို့ထပ်ဝင်လိုက်ပါမယ်အဲ့မှာဝင်လိုက်ရင်ကျွန်တော်သူ့ရဲ့အောက်မှာ setting ဆိုပြီးတော့ဟလာ setting များဆိုပြီးတော့အဲ့မှာတွေ့ပါလိမ့်မယ်အဲ့ setting ကိုကျွန်တော်နှိပ်လိုက်မယ်အဲ့တော့ setting တဲကိုကျွန်တော်တို့ရောက်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ privacy group တဲကိုသွားအောင် security page မှာ privacy group လာပါပြီအဲ့တော့ privacy group မှာတက်တော့ပုံပြီးတော့ face recognition အဲ့ဒါပြီးရင်ကျွန်တော် timeline and tagging ဆိုပြီးတော့ကျွန်တော်တွေ့ပါလိမ့်မယ်အဲ့တော့အဲ့ timeline နဲ့ tagging ဆိုရဲစာမျက်နှာအဲ့ဒီ line လေးကိုကျွန်တော်ဝင်လိုက်ရအောင်အဲ့ဒီထဲမှာ tagging ထဲမှာwho can see post your timeline ဆိုတာရှိပါတယ်အဲ့တော့အဲ့မှာကျွန်တော်ကကျွန်တော် tagging ကိုသွား tagging ကိုသွားရပါမယ်ကျွန်တော် timeline မဟုတ်ဘူးကျွန်တော် tagging ကိုသွားရပါမယ်အဲ့တော့ကျွန်တော် tagging မှာ who can see post you are tag in on your timeline ဆိုတာလေးကိုကျွန်တော်နှိပ်ရပါမယ်အဲ့တော့အဲ့မှာကျွန်တော်အဲ့မှာ friend ဖြစ်နေတွေ့ပါလိမ့်မယ်အဲ့ဒါကိုကျွန်တော်နှိပ်လိုက်အောင်အဲ့နှိပ်လိုက်ရင်ကျွန်တော်ဒီမှာ friends ဖြစ်နေတွေ့ရတယ်အဲ့တော့ friends တို့မို့ everyone ဖြစ်နေတတ်ပါတယ်အဲ့ဒါဆိုလို့ရှင်တော့ဘယ်သူမဆိုကိုယ်ကိုတက်ကြလိုက်ရင်သူတို့ရဲ့ wall ထဲမှာကိုယ့်ရဲ့နာမည်နဲ့ကိုယ့်ပုံတွေကကိုယ့်နာမည်တွေနဲ့ပါလာတတ်ပါတယ်အဲ့တော့ကျွန်တော်တချို့မနှစ်သက်တဲ့ဟာတွေဖြစ်ကောင်းဖြစ်နိုင်တယ်ကိုယ်မကြိုက်တဲ့ video ကိုယ်မကြိုက်တဲ့ဓာတ်ပုံတွေလည်းဖြစ်ကောင်းဖြစ်တတ်ပါတယ်အဲ့တော့ကိုယ်လက်ခံပြီးကိုယ်ကြည့်ပြီးမှကိုယ်ကြိုက်တဲ့ဟာမှဖြစ်စေခြင်းနဲ့ကိုယ်ပထမလေ့လာဖို့လိုပါတယ်ဒါကြောင့်မို့လို့ကိုယ်ကနေပြီးတော့လက်ခံနိုင်အောင်ပထမကျွန်တော်အဲ့ဒါကိုပါလို့ရမယ်ဆိုရင်စီမူတဲ့ကိုအောက်ကိုဆင်းလိုက်ပါအောင်ဆင်းလိုက်ရင်အောက်မှာစီမူလို့ဝင် only me ဆိုတာတွေ့ပါလိမ့်မယ်ပထမကျွန်တော် only me ဆိုတဲ့ဟာလေးကိုကျွန်တော်ရွေးထားဖို့လိုပါတယ်အဲ့တော့ဒီ only me ကိုကျွန်တော်ရွေးပြီးပြီဆိုလို့ရှင်တခါပြန်ပြီးတော့ကျွန်တော်တို့ back ကိုထွက်ရပါမယ်အဲ့တော့ back ထွက်ပြီးရင်ကျွန်တော်အောက်မှာဒီ tagging ရဲ့အောက်မှာ review ဆိုပြီးတွေ့ပါလိမ့်မယ်အဲ့တော့ဒီမှာ review tags people add to your post before the tag appear on facebook တဲ့เนาะအဲ့တော့အဲ့အဲ့မှာကျွန်တော်ဟိုကျွန်တော်ဟိုပါပေါ့ off ထားတယ်ပေါ့เนาะအဲ့တော့ဒီမှာဒီကျွန်တော်ဒီ tagging ကိုကျွန်တော် review လုပ်ပြီးမှကျွန်တော်ကကြည့်ပြီးမှကျွန်တော်ကြိုက်တယ်ဆိုမှကျွန်တော်က okay လုပ်လိုက်မှသူကတစ်ဖက်မှာသွားပြီးတော့ကျွန်တော် tag တွဲလို့ရပါတယ်ကျွန်တော်ကဒါကို okay မလုပ်ထားဘူးဆိုရင်သူ tag အခု off လုပ်ထားတယ်သူ tag တိုင်းဟိုမှာသွားပြီးတော့ပေါ်နေမှာဖြစ်ပါဒါကြောင့်မလို့ကျွန်တော်အဲ့ဒါလေးကိုကျွန်တော်နှိပ်လိုက်ပါနှိပ်လိုက်ရင်ဒီမှာကျွန်တော်ဒီ tag review ဆိုတာရှိတယ်ဒီ tag review ကကျွန်တော်ပထမလေ့လာပြရစီပေါ့နော်ကျွန်တော်လေ့လာပြီးကြိုက်တယ်ဆိုမှသူ့ကို on ပေးလို့ရပါတယ်ဒါကြောင့်ကျွန်တော်ဒါလေးကိုကျွန်တော် on ဆိုတဲ့ click လေးကိုနှိပ်ပေးလိုက်ပါအဲ့တော့ကျွန်တော် tag review ကို on လုပ်ထားပြီးပြီဆိုရင်သူများနေကိုတက်ချင်တိုင်းတက်လို့မရဘူးသူရဟောပထမကျွန်တော်မေးမယ်မေးပြီးတော့ကြည့်ပြီးတော့ကိုကလက်ခံလားလက်မခံဘူးလားဆိုပြီးမေးတယ်မေးပြီးတော့ကိုကကြိုက်ပါတယ်ဆိုမှကိုကဒါကိုခွင့်ပြုလိုက်တယ်ဆိုမှကိုရဲ့ page မှာလာပေါ်မှာဖြစ်ပါတယ်အဲ့တော့ဒီနေ့အဖြစ်ကျွန်တော်သူများတွေကတက်ဘလောက်ပဲတက်တယ်ကိုကြိုက်မှကိုလက်ခံမှပဲကိုရဲ့ page မှာဒီသူများတက်တဲ့ပုံတို့ဗီဒီယိုတို့ဟာပေါ်နိုင်မှာဖြစ်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ဒီနေ့အဖြစ်ကျွန်တော်တို့ဆောင်ရွက်နိုင်မှာဖြစ်ပါတယ်အဲ့တော့ဒီ post လေးကိုနှစ်သက်တယ်ဆိုရင်ဖြင့်ကျွန်တော်ကို like share နဲ့ comment လေးတွေရေးပေးသွားကြဖို့မေတ္တာရက်ခံပါတယ်နောက်တစ်ခါတကယ်လို့များ
ဟလာကျွန်တော်အသစ်သစ်သောပုံကများဆိုရင်လည်းပဲကျွန်တော်ဒီ channel ကို subscribe လေးလုပ်ပေးသွားကြဖို့ subscribe အနီရောင်လေးကိုနှိပ်ပေးသွားပါပြီးရင် bell icon လေးကိုလည်းနှိပ်ပေးခြင်းဖြင့်အသစ်သစ်သောကျွန်တော်တို့ရဲ့ဟလာဒီသင်ခန်းစာများကိုဟလာဖတ်မိနိုင်အောင်လေ့လာနိုင်အောင်ကူညီရောက်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ